มันดีเอ็มันเนี่ยเนี่ยมาทำให้เกสูระยันมีอะไรหรอเอ็มบอกว่าเสียละเกย์ดูที่มันยันเนี่ยมาเอาเนี่ยลงเนี่ยแล้วค่าจะโฟล์ลงดาวจะต้องนั่งในที่ได้ dancing with problem ประเด็นที่ว่าดัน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 ประเด็นที่จะเล่นมันเดินปุ๊บถ้าเรามีเลบาร์ที่แกปีส่งเลบาร์พี่มันดีเอ็มันเนี่ยเนี่ยมาทำให้เกสูระยันมีอะไรหรอเอ็มบอกว่าเสียละเกย์ลาวามาเลยที่มาพักแค่นี้ใช่ไหมอันนี้มารู้ชิมาชิเจเลยวิวกันหาสูตรเช่นกันเอาอีปะชันวิวเฉพาะเลยกันเอาอีปะชันวิวกูมาบ่เนาะเรียกก็ตัดติ้งตรงหน้ามาแล้วปะแข้งก็เบโกนีปะแข้งชิโดเบโกนีมาปะแข้งนี่เลยชิปะเลยไอ้แข้งกูมาปูบีเยอะแข้งปูบีเยอะวิวกางบีเยอะปูเจเลยแข้งลูเช่นลูเช่นเนาะเลยวิวก็น่าแข้งชิปะเลยวิวก็น่าแข้งตัดติ้งตรงหน้ามาชิอ่ะซีดีวิวคันเลยชิบาร์เลยซีดีวิวคันก็แล้วนี่มาเรียกก็9,000บาทมาชิซีดีวิวอ่ะดีมงลาซีบะแชมป์ยูဖြစ်ပြီးတော့အခန်းထဲမှာဖတ်တက်တွေ facility amenity တွေပါရှိပါတယ်ရှင်အဲဆိုလို့ review hotel ရဲ့ရှော့လောက်မှာရှိတယ် presidential suite room မှာဆိုလို့ရှင် baron နေ living room နေကတော့ okay အခန်းဆိုပြီးတော့အခန်း3ခန်းပါရှိပါတယ်အဲ့ခန်းထဲမှာဆိုလို့ရှင် bed လည်းပါပါတယ်ရှင်အဲ့ခန်းကိုညီမတို့ kimchi luxury set နဲ့ facility တွေ amenity တွေနဲ့ပြင်ဆင်ပေးထားပါတယ်အခန်းထဲဖြစ်တဲ့အတွက် balcony နှစ်ခုလေးပါရှိပြီးလာပါတယ်ရှင်အဲ့ဒါအပြင်ကိုမှဂျင်မြဲပြီးတော့ main ကလေးရဲ့ address bar ရဲ့ပြီးတော့အပေါ်ဆုံးထပ်မှာ bar and restaurant မှာရှိတယ်လူချင်းမရက်နေရရင်မအောင်မြင်လှုပ်နေရဒုက္ခတဲ့ပိုလောက်တာကိုကျွန်တော်ကနာမည်ပေးထားတယ် dancing with problem ဘယ်လိုလဲတာတန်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 လေးယူရတော့တော့ဆိုင်ကျောက်ထဲစားပြမယ်ပြီးတော့ပကံစည်းစရာလည်းမတူဘူး room service ရှိတယ်. A few moments later. ငါတော့သွားပြီထင်တယ်ပြန်ရမယ်အမေကိုမြင်ခွင်းရဲ့အတိလေးရဲ့ပြန်ပြီးချိုသေးရာကဲနောက်ဆုံးတော့ပြန်တည့်သွားပါပြီဒါလေးကညာဘက်မြင်ခွင်းလေးပါမနက်မိုးရွာရဲ့မြင်ခွင်းလေးမနက်စာကြတော့ထမင်းကျော်ခောက်ဆွဲကျော်မွေးဟင်းကကျုပ်ပေါင်မုံလေးပါပါသေးတယ်ပြီးတော့ juice ရဲ့ tea လေးအပြင်အတိလေးပါပါသေးတယ်ကဲစားပြီโอเคအဲ့တော့ကမန်ဒီယိုနောက်ဆုံးတစ်ခုအနေနဲ့ loyalty program အကြောင်းလေးပြောကြပါတယ်။ဟောအဲ့ကောင်လေးကဘာလေးလဲဆိုတော့သူကဒီတစ်လအတွင်းမှာဒီ hotel မှာပေါ့နော်ဒီ hotel မှာ3သိန်းချက်တိတိသုံးထားတဲ့ customer ရဲ့အတွက်ဆိုရင်ဒီ loyalty program အရင်ပြီးတော့saver card လေး saver card လေးကိုပေးသွားမှာဖြစ်တယ်။ဒီကောင်လေးကကြတော့ဘာတွေ benefits တွေအများကြီးပဲပေါ့နော် benefits တွေရလဲဆိုတော့ဒီဟာလေးပေါ့ဒီအချက်လက်တွေ benefits လေးရမှာဖြစ်ပါတယ်။ဒါလေးက saver card လေးကြောင့်မှာနောက်တစ်ခုကကြတော့ go get ဒီ go get လေးကကြတော့ဒီတလအတွင်းမှာ6သိန်းဒီတလအတွင်းမှာ6သိန်းတိတိသုံးထားတဲ့ customer ဆိုရင်ဒီ loyalty program ပြီးတော့ဒီ go get လေးပေါ့နော် go get လေးကိုပေးသွားမှာဖြစ်ပါတယ်ဒီ go get လေးမှာကြတော့ benefits လေးရညာလေးရမှာဖြစ်ပါရင်ဒီ hotel မှာပေါ့နော်ဒါပေမဲ့ season တစ်ခုကကြတော့မန်ဒီဒီကက်လေးကိုမဲဖောက်ပေးมาဖြစ်ပါတယ်3သိန်းတန်ကက်လေးကိုမန်ဒီကမေးခွန်းတစ်ခုမေးမယ်အဲ့မေးတဲ့အဖြေကို comment မှာ mention ပေးပါအဆိုရင်အဲ့အဖြေမှန်တဲ့လူတွေကမန်ဒီဒီ silver ကက်လေးကိုမဲဖောက်ပေးသွားมาဖြစ်ပါတယ်လို့ပြောပြရစီအဲ့တော့ဒီနေ့ vlog ကဒီလောက်ပါပဲနောက် vlog ထင်မှာလဲဆက်ပြပေးပါလို့ပြောချင်ပါတယ်အားလုံးပဲတတပါ